بسم الله الرحمن الرحيم. إن وعد الله حق فلا تغرنكم الحياة الدنيا ولا يغرنكم أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على أشرف الأنبياء والمرسلين سيدنا ونبينا ومولانا عبد القاسم محمد أما بعد فقد قال الله تعالى في محكم الكتاب الحكيم وكتابه المجيد بسم الله الرحمن الرحيم لقد كان لكم في رسول الله أسوة حسنة اللو تناچنا دو مودو الله شمیا اینا مارو می اساب بائی الحمدللہ چنا رو عبادت نے پتہ پی رو میاو میا سوا تنگن زاری کو پیو گئے بیوا بی تنے چنا رو تیا مہا بالے سوئے تنے تو تو میا میا چنا رو یہ پنیا شن رے علماء رے ضروری ہے အဓိကကြတဲ့အချက်ကိုအရင်ဆုံးကျွန်တော်တို့ပြောရမယ်ဆိုရင်အဲ့ဒီအရာဒီအဘာဒတ်ပဲဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ကျောင်းမှာစာကြည့်တိုက်ထဲမှာစာအုပ်တွေမြောက်များစွာတော့စာအုပ်တွေရှိတယ်အကြောင်းအရာမျိုးစုံနဲ့ပတ်သက်ပြီးစာအုပ်တွေကျွန်တော်တို့ကိုကျွန်တော်တို့ဒီမှတ်သားဖို့အတွက်ကျွန်တော်တို့ဒီလေ့လာဖို့အတွက်ကိုဒီနေ့ကျွန်တော်တို့ကျောင်းဘက်ကနေပြီးတော့အစင်တစ်ဖြစ်အောင်ကျွန်တော်တို့ကိုထားပေးထားတယ်ဆိုတော့အဲ့ဒီထဲမှာကျွန်တော်စာအုပ်တွေတော်တော်များများတွေ့တဲ့အီဘာဒတ်နဲ့ပတ်သက်ပြီးဆိုတော့အီဘာဒတ်ဟာတကယ်ကိုကျွန်တော်တို့အတွက်ကပင်လယ်တမုတ်တရားကြီးပဲဆိုတော့ဒီနေ့ကျွန်တော်တို့အဲ့ဒီလိုမျိုးအီဘာဒတ်မှာမှုလျော်မယ်ဒီနေ့ကျွန်တော်တို့အတွက်ကအီဘာဒတ်ကိုအဓိကကျွန်တော်တို့ထားနိုင်ရမယ်သောဒီအများကြီးရှိတဲ့အဘာဒတ်နဲ့ပတ်သက်ပြီးတော့ဇလာတ်နဲ့ပတ်သက်ပြီးတော့မိမိကိုယ်ကိုမိမိပြုပြင်ဖို့အတွက်ကိုဆိုဒီနေ့ကျွန်တော်တို့ရဲ့အဓိကအကြတဲ့အချက်ကဒီနေ့ပညာဟာအဓိကရေးမကြည့်ဘူးဒီနေ့အကယ်၍ပညာဟာအကယ်၍အဓိကကြမယ်ဆိုရင်ဒီနေ့တမန်တော်မြတ်ကြီးအုပ်ချုပ်ခဲ့တဲ့မက္ကာမြေဟာဒီနေ့အားလုံးဟာပညာတတ်တွေအားလုံးဟာအာလင်မြေဖြစ်နေမှာဖြစ်တယ်အော်ဒီနေ့ကျွန်တော်တို့သိရတာဗာလဲဆိုရင်ဒီနေ့အီလင်ဟာမှန်ကန်တဲ့အီလင်ဟာလူရဲ့အတွက်ကိုနူဖြစ်တယ်ဒီနေ့အီလင်မရှိဘူးဆိုရင်အလကားဖြစ်တယ်ဆိုတော့ဒီနေ့ဘလောက်ပဲကျွန်တော်တို့အတွက်ကိုအီလင်နေတင် जा ပါစေပညာတွေတင် जा ပါစေတို့တော့ကျွန်တော်တို့မှာမှန်ကန်တဲ့အမလ်မရှိဘူးဆိုရင်အဲ့ဒီအီလင်ဒီကျွန်တော်တို့ကဘာမှတုံးစားလို့ရမှာမဟုတ်ဘူးကျွန်တော်တို့တက်ကိုအလုံးအင်တာမောက်ကိုကြော်ကြားတဲ့ဟာဒီသ်တခုကပါလဲဆိုရင်အလ်အီလ်မိုနူရွန်အီလ်မ်ဟာနူရ်ဖြစ်တယ်အလုံးအင်တာမောက်ကိုကျွန်တော်တို့ရဲ့ဘဝကိုအလင်းပေးမှာကျွန်တော်တို့ရဲ့ဘဝကိုကူညီပေးမယ့်အရာဖြစ်တယ်ဆိုတော့ဒီနေ့အဲ့ဒီနူရ်ဟာဒီနေ့ကျွန်တော်တို့ကိုယ့်ဟာကိုလှုပ်ယူလို့မရဘူးဒီနေ့တချို့နူရ်ဟာဘာလဲဆိုဒီနေ့အလ္လာဟ်ရှင်မြတ်ဘက်ကနေတီးတန့်ပေးထားတဲ့နူရ်ကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါဟာဘာလို့လဲဆိုရင်မာအဆူမင်းတွေအန်ဘီယာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ပြန်ပြီးသိရတာဘာလဲဆိုရင်တချို့နူတွေဒီဒီနေ့ကျွန်တော်တို့ကိုယ့်အကိုစူးစမ်းပြီးတော့ဒီနေ့ကိုယ့်ရဲ့လှုပ်ရှားမှုနဲ့ကိုယ့်ရဲ့ဟာရကတ်နဲ့ကိုယ့်ရဲ့အပင်ပန်းခံမှုနဲ့အဲ့ဒီနူရ်ကိုယူလို့ရတယ်အဲ့ဒီနေ့ကျွန်တော်တို့ဘာတွေ့ရလဲနူရ်ကိုဒီနေ့အင်ဆန်ဟာကေဝေစူးစမ်းမယ်အဲ့ဒီလိုမျိုးလှပတဲ့ရောင်ကြီးအလင်းရောင်ကိုပိုင်ဆိုင်ခြင်းလဲဆိုရင်ဒီနေ့ तू ဟာအမြဲတမ်းမရှိနေရမလဲ तू ဟာအလင်းရှိတဲ့အပြင် तू မှာအမလ်ပါရှိရမယ်အဲ့တော့ဒီနေ့ကျွန်တော်တို့ပမာလေးအနေနဲ့ပ
ပြားကောင်တကောင်မှာအကယ်၍သူ့မှာပြားရည်မရှိဘူးဆိုရင်အဲ့ဒီပြားရည်ဒီအလကားပဲအဲ့ဒီပြားဒီအလကားပဲဟောဒီနေ့ကျွန်တော်တို့ကိုစကားပုံလေးအနေနဲ့ကျွန်တော်တို့ဖာစီမှာသင်ရတယ်အဲ့ဒါပါလဲဆိုရင်ဇမ်ဘူရေဘီအဆလ်အော်လီမေဘီအမလ်ဟောဒီနေ့ဘလောက်ပဲပညာရှင်တွေဘလောက်ပဲတိုးတက်ပါစေအောင်မြင်ပါစေဒိတ်ဒိတ်ကျဲအားလေးပညာရှင်တွေဖြစ်ပါစေဒိတ်ဒိတ်ကျဲခေါင်းဆောင်တွေဖြစ်ပါစေတို့တော့သူတို့မှာအဲ့ဒီလိုမျိုးအမလ်မရှိဘူးဆိုရင်အဲ့ဒီပညာတွေဒီအလကားပဲအဲ့တော့ဒီနေရာမှာအဖြစ်ပြက်လေးတစ်ခုအနေနဲ့ကျွန်တော်ရဲ့တကယ်အကြောင်းအရာတို့တစ်ခုကိုကျွန်တော်မသွားခင်ရင်တကယ်ကိုအရေးကြီးတဲ့အချက်လေးတစ်ခုကဘာလဲဆိုရင်ဒီနေ့အာလင်တဘာဟာမင်ဘာပေါ်မှာထိုင်နေတရားဟောတဲ့လူတွေကိုနမတ်ဖတ်ဖို့အတွက်ဟိဒါယတ်ယူဖို့အတွက်စစ်မှန်တဲ့လမ်းကြောင်းစစ်မှန်တဲ့လမ်းကြောင်းမှာရှောက်ဖို့အတွက်ကိုအမြဲတမ်းမင်ဘာပေါ်မှာထိုင်နေအဘာဒတ်နဲ့ပတ်သက်ပြီးပြောတယ်ဆလာတ်နဲ့ပတ်သက်ပြီးပြောတယ်ဆိုတော့အဲ့ဒီအာလင်ဟာတကယ်တမ်းမှာဗာလဲအမလ်မရှိဘူးသူဒီနေ့မင်ဘာပေါ်မှာထိုင်ပြီးစကားပြောနေတာပဲရှိတယ်ဆိုတော့သူဟာဘယ်တော့ခါမှမသူကနမတ်မဖတ်ဘူးအဲ့တော့အဲ့ဒီအချက်လက်ကိုဘသူကပေါ်ထုတ်သွားလဲဆိုရင်နေသူရဲ့ဇနီးသူရဲ့မိန်းမဟာအလုံးမတမကိုနာကြည့်ပြီးတော့စိတ်ဆိုးပြီးတော့ဒီနေ့ငါ့ရဲ့ယောက်ျားဖြစ်တဲ့သူဟာမင်ဘာပေါ်မှာထိုင်နေလူတွေကိုတရားဟောတဲ့အဘာဒတ်နဲ့ပတ်သက်ပြောတကယ်တမ်းမသူဟာတစ်ချက်သူဟာအဘာဒတ်တစ်ခုတောင်သူမလုပ်ဘူးအဲ့တော့နောက်ဆုံးဒီနေ့သူ့ရဲ့တရားတံကိုဒီနေ့သူ့မိန်းမဒီနားမထောင်နိုင်တော့ဘူး။ဘာကြောင့်လဲမှန်ကန်မှု။ဒီနေ့နောက်ဆုံးအဲ့ဒီမိန်းမဒီအဲ့ဒီယောက်ျားနဲ့တခါတည်းပါဖြစ်သွားလဲ။ကွဲလိုက်တယ်။ဆိုတော့ဘာဟာလဲဒါဟာလူတွေကိုပြန်ပြီးတော့အတိပေးတာဖြစ်တယ်။ဒီနေ့ကျွန်တော်တို့ကိုအဲ့ဒီအာလင်ကိုနမူနာထားပြီးနေကျွန်တော်တို့ကိုပြန်ပြီးအတိပေးလိုက်တာဖြစ်တယ်ကျွန်တော်တို့ကြောင်းမှာဆရာတစ်ပါးအဲ့ဒီဟာနဲ့ပတ်သက်ပြီးပြောပြတယ်ဆိုတော့ဒါဟာလူတွေကိုတည်င်းပေးလိုက်တာဖြစ်တယ်ဘာတည်င်းလဲဆိုဒီနေ့လူတွေပြောနေတဲ့အလောက်ကတစ်ခုဖြစ်နေတယ်တို့တော့တို့လုံနေတဲ့အလောက်ဟာတစ်ခုဖြစ်နေတယ်အဲ့တော့ဒီနေ့ကျွန်တော်တို့အတွက်ကအရေးကြီးတာဒီပါလဲဆိုရင်ပညာလဲရှိရမယ်အဲ့ဒီပညာနဲ့အတူကျွန်တော်တို့အမှန်လည်းလုံနိုင်ရမယ်အဲ့တော့ကျွန်တော်တို့တမန်တော်မကြီးရဲ့နံပါတ်1အလောရှင်မြတ်ဘက်ကနေပြီးတော့တမန်တော်မကြီးပုံမှာအမိတ်လာတာဟာဘာလဲဆိုရင်ဒီနေ့တမန်တော်မကြီးကိုပြောတယ်အရင်ဆုံးပညာသင်ဆိုပြီးမပြောဘူးဝါယူဇက်ကီဟင်ဝါယူအလ်မဟူမူလ်ကီတာဘဝလ်ဟစ်မာအရင်ဆုံးကိုယ့်ရဲ့နတ်စ်ကိုပြန်ကိုယ့်ရဲ့ nerve ကိုတန်ရှင်းစင်ကြအောင်လုပ်ဖို့အတွက်ဆိုတော့ဒီနေ့ကျွန်တော်တို့ကိုယ့်ရဲ့စိတ်နှလုံးသားဟာမတန်ရှင်းဘူးဆိုရင်ဒီနေ့ကျွန်တော်တို့လုပ်မယ့်အလုပ်ကဘလောက်များတန်ရှင်းနိုင်မလဲဘလောက်များမှန်ကန်နိုင်မလဲဒီနေ့ကျွန်တော်တို့ရဲ့ nerve ကိုကမဲနေမယ်ညဉ့်ညမ်းနေမယ်မတရားတာတွေဖြစ်နေမယ်ဆိုရင်ဒီနေ့ကျွန်တော်တို့ရဲ့အမလ်မှာလည်းဘယ်တော့ခါမှကောင်းလာမှာမဟုတ်ဘူးအဲ့တော့ဒီနေ့လူတွေကျွန်တော်တို့ရှင်းပြဖို့မလိုဘူးဒီနေ့သူ့ရဲ့လှုပ်ရှားမှုကနေကျွန်တော်တို့ကိုပြမှာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့တက်ကအရေးကြီးတာပါလဲဆိုရင်အမလ်နဲ့အဘာဒတ်အဲ့ဒီတိုင်းပဲနမတ်နဲ့အတူပါရှိရမလဲအဘာဒတ်နဲ့အတူဒီနေ့ကျွန်တော်တို့အဲ့တော့ဒီနေ့ကျွန်တော်တို့တက်ကအရေးကြီးတာပါလဲဆိုရင်ပညာနဲ့အတူအမလ်ဟာပို့ပြီးအရေးကြီးတယ်ယေဒါမြန်ဘယ်ကျွန်တော်မနေ့ကပြောခဲ့ပြီးွားပြီးနမတ်မဖတ်တဲ့လူတွေရဲ့စိုးကြိုးတွေ
လောကကြီးမှာရမယ်ဆိုချိုတွေမသေးခင်ရမယ်ဆိုချိုတွေကဘာကျင်းထဲမှာလာမယ်ဆိုချိုတွေနောက်ဆုံးကြံတဲ့ဆိုချိုတစ်ခုကဘာလဲဆိုရင်ကယာမတ်နေ့မှာကြာရောက်လာမယ်ဆိုချိုတွေဆိုတော့ဒီနေ့ကယာမတ်နေ့မှာဘယ်လိုမျိုးသူ့ကိုအလ္လာဟ်ရှင်မြတ်အဇာပေးမလဲနံပါတ်1အဲ့ဒီနမာဇ်မဖတ်တဲ့သူကိုအလ္လာဟ်ရှင်မြတ်ဟာဖရစ်စတာတွေသူ့နာမှာလာပြီးတော့အဲ့ဒီသူကိုတရိုးတိုက်ဆွဲသွားမယ်အဲ့ဒီအချိန်မှာအခြားဖန်ဆင်းငံတွေကသူ့ကိုကြည်နေမှာဖြစ်တယ်ဆိုတော့ဒါဘယ်လောက်ထိဇလီလ်ဖြစ်လဲဘယ်လောက်ထိတိတ်ခါကြလဲဒီနေ့အလ္လာဟ်ရှင်မြတ်ရဲ့အဘာဒတ်ကိုမလုပ်တာနဲ့ဒီနေ့ကျွန်တော်တို့အတွက်ကဘာဖြစ်လဲကျွန်တော်တို့အတွက်ကိုဘာတစ်ခုမှမရှိဘူးအဲ့နံပါတ်1အဲ့ဒီနမာဇ်မဖတ်တဲ့သူရဲ့စင်ရင်ကိုပြုစုတဲ့အချိန်မှာအလွန်အမတန်မောက်ကိုခက်ခဲတာကိုတွေ့ရမယ်ဒီနေ့အဲ့ဒီလောက်ခက်ခဲသူ့ကိုစစ်နေမယ်သူအဲ့ဒီမှာပဲသူထက်ကတလဲလဲသူဖြေနေရမယ်အချိန်လေးကြာမယ်အခြားမေးခွန်းမေးဖို့ဆိုတာကတော်တော်ကြီးကြာသွားမယ်အခြားမေးခွန်းမေးဖို့ဆိုတာကမဖြစ်နိုင်တော့ဘူးဘာကြောင့်လဲဆိုရင်အဲ့ဒီအီဘာဒတ်မောင်ကအစ်ကာစီနေတယ်ပြဿနာရှိနေတယ်အဲ့တော့ဒီနေ့ကျွန်တော်တို့အတွက်ကအရေးကြီးတာဒီနမတ်ကိုမမှန်ကန်ကန်ဖတ်ဖို့အတွက်နံပါတ်3အဲ့ဒီအချိန်မှာအလ္လာဟ်ရှင်မြတ်ဟာသူ့ကိုဂယုဏအကြည့်နဲ့ကြည့်မှမဟုတ်တော့ဘူးအဲ့တော့ဒီနေ့အလ္လာဟ်ရှင်မြတ်ရဲ့အလွန်အမတန်မောက်ကိုကြီးမားတဲ့စေဖတ်တစ်ခုဟာဒီနေ့ရဟမန်ရဟီမ်ဖြစ်တဲ့အလ္လာဟ်ရှင်မြတ်ရဲ့အမတန်မောက်ကိုလှပတဲ့စေဖတ်အမတန်မောက်ကိုလှပတဲ့စေဖတ်တစ်ခုဟာရာဟမန်ရဟီမ်ဒီနေ့အလ္လာဟ်ရှင်မြတ်ဟာဂယုဏအလ္လာဟ်ရှင်မြတ်ဟာလူတွေကိုမေတ္တာနီဂယုဏတတ်တဲ့အရှင်ဖြစ်တယ်ဆိုဒီနေ့ကျွန်တော်တို့ကိုအဲ့ဒီလိုမျိုးဂယုဏရှိတဲ့အရှင်ဟာကျွန်တော်တို့ကိုကယာမတ်နေ့မှာဂယုဏအကြီးနဲ့ကြည့်မှာမဟုတ်တော့ဘူးအဲ့တော့ဒီနေ့ကျွန်တော်တို့တက်ကအရေးကြီးတာဒီပါလဲဆိုရင်အီဘာဒတ်ဟာအလွန်အမတန်မကိုအရေးကြီးတယ်အဲ့တော့ဒီနေ့ကျွန်တော်တို့အမလ်ဟာလူရဲ့ဘဝကိုအောင်မြင်မှုကိုပြီးမှာဖြစ်တယ်ဒီနေ့ကျွန်တော်တို့အလ္လာဟ်ရှင်မြတ်ရဲ့အနာကိုသွားဖို့အတွက်ဒီနေ့အကောင်းဆုံးသောအရာဒီအမလ်အီဘာဒတ်ဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ငှက်တကောင်ဟာကောင်းကင်ပေါ်ရောက်ဖို့အတွက်သူ့ရဲ့ဒီဝဇက်ကိုရောက်ဖို့အတွက်ကဒီနေ့သူ့အတောင်မှတကူတဲ့နဲ့မလုံလောက်ဘူးဒီနေ့သူ့မှာအတောင်မှနှစ်ခုရှိရတယ်အဲ့တော့ဒီနေ့ကျွန်တော်တို့အင်ဆန်အတွက်ကိုလည်းအဲ့ဒီတိုင်းပဲအလ္လာဟ်ရှင်မြတ်ရဲ့ထံပါကိုရောက်ဖို့အတွက်ဒီနေ့ကျွန်တော်တို့တွေဒီအောင်မြင်ဖို့အတွက်ကိုဒီနေ့ကျွန်တော်တို့တက်ကပညာတကူတဲ့နဲ့မလုံလောက်ဘူးဒီနေ့ကြွေတဖာဒီနေ့ကျွန်တော်တို့အတွက်ကပညာတွေရှိနေမယ်ဆိုရင်နောက်တဖာကဒီနေ့ကျွန်တော်တို့အတွက်ကအမှန်လေးစွာလေးတွေရှိနေရမယ်ဆိုတော့အဲ့ဒါညာမှုဒီနေ့ကျွန်တော်တို့အတွက်ကအရေးကြီးတာဒီပါလေအဘာဒတ်အဲ့တော့ကျွန်တော်တို့စူရာအစ္စရမှာပါရှိရဆိုရင်ဝလ်အစ်ရ်အင်နလ်အင်ဆာနလဖီကော့စ်အော်ဒီနေ့အဲ့ဒီထဲမှာအလ္လာဟ်ရှင်မြတ်အမိန့်ထားပါလဲဆိုရင်ဒီနေ့ကဆမ်စားပြီးတော့အလ္လာဟ်ရှင်မြတ်ဟာပြောထားတယ်အဲ့ဒီအဆရ်အချိန်ကိုကစမ်းစားပြီးတော့အင်နလ်အင်ဆာနလဖီခုစ်ဧကမုချာရှိရှိသမျှတော့လူသားတွေအကုန်လုံးဒီခဆာရတ်လို့ခေါ်တဲ့ဆုံးရှုံးနေတာမျိုးတွေမှာရှိတယ်ဒီနေ့လူတွေအကုန်လုံးဒီဆုံးရှုံးကြမှာဖြစ်တယ်တို့တော့ဘယ်သူတွေမပါဘူးတဲ့ဆိုရင်အလ္လဇီနာအာမနူဝအာမီလူဆာလီဟာတီဝတဝါဆောဘီလ်ဟကီဝတဝါဆောဘီဆဘရ်အဲ့တော့ဒီနေ့အဲ့ဒီထဲမှာအလ္လာဟ်ရှင်မြတ်အဓိကအချက်အနေနဲ့၄ခုကိုကျွန်တော်တို့ကိုမိန့်တော်မူထားတယ်နံပါတ်၁ကဘာလဲအီမန်အလ္လာဟ်ဇီနာအာမနူအလ္လာဟ်ရှင်မြတ်နဲ့ရာဆူလ်အပေါ်
إيمان يوامي وعمل الصالحات عمل الصالح لشي يامي أرو ديني چنورو تي ياما بالي سوى ديني چنورو إيمان تكوري ني چنورو درقا ملون لابو ديني إيمان ها من كان ديني چنورو إسلام گوشو لابو دوا إيمان دي يجي ري چنورو يه تمان دو مجي چنورو يه پنزين شين بوما إيمان جورا دوا أري إيمان تكوري ديني چنورو گو أمي مو بيما مبو Orang ini iman apa yang orang ini jangan orang kata yeji dari balik amal soale. Kau munde amal de, ini kau munde tilar ibu ini jangan usia macam ni. Illa lazina amanu wa amilu salihat, wa tawasau bil haqqi wa tawasau bil sabr. So ini ari ayat ini jangan orang kata ko, mangkamu ari ayat ini jangan orang kata ko awamu bih macam ni. Ini cenderung ruga amian ya, aman tiada masih ni ame, adi dah berdiri cenderung ruri di le, akhir akhiri tukar ipa malle, sabar si ame. Soro adi iari di ni luda, adi iari go kuni ubi ropian tan ama kene. Aro di ni cenderung ruga ke iman ha, tau mana kupi desoye, ni cenderung ruga amal iswali di le, nade tau mana kupi des. Soro adi iaha. Ini cenderung juga, ye ciri yang penting. Soal ini cenderung belau pe, toh ni dah lupa bahasa. Adi ma, amal iswali masih busuhi, laga pe. Wassalamualaikum warahmatullahi wabarakatuh. Allahu ya Allah, ya qabil at-tawba. حسنات